မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါပြီးကင်းလုံခြုံကြပါစေလို့ PPTV ဖွဲ့သားများကဆုတောင်းလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းများကိုကြီးညာပေးတော့မှာဖြစ်ပါရဲ့ရှင်။ကျွန်မကတော့ຫນွေဦးလိပ်ပြပါ။မင်းတပ်ရဲ့လက်ရှိတော်လှန်ရေးကောင်ဆောင်တွေဟာတပိတ်ကောင်ဆောင်တွေဘဝကလေးက CRPH နဲ့ချိတ်ဆက်ပြီးဆောင်ရွက်ခဲ့တာဖြစ်သလိုမင်းတပ်တိုက်ပွဲဟာအရှုံးမဟုတ်စနစ်တကျနဲ့အောင်မြင်စွာဆွန့်ခွာနိုင်ခဲ့တာလို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့တာဝန်ရှိသူတဦးကပြောကြားတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။မင်းတပ်ရဲ့လက်ရှိတော်လှန်ရေးကောင်ဆောင်တွေဟာတပိတ်ကောင်ဆောင်တွေဘဝကလေးက CRPH နဲ့ချိတ်ဆက်ပြီးဆောင်ရွက်ခဲ့တာဖြစ်သလိုမင်းတပ်တိုက်ပွဲဟာအရှုံးမဟုတ်စနစ်တကျနဲ့အောင်မြင်စွာဆွန့်ခွာနိုင်ခဲ့တာလို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့တာဝန်ရှိသူတဦးကယနေ့မှ PPTV ကိုပြောကြားလိုက်ပါရရှင်။မင်းတပ်ရဲ့လက်ရှိတော်လှန်ရေးကောင်ဆောင်တွေဟာတပိတ်ကောင်ဆောင်တွေဘဝကလေးက CRPH နဲ့ချိတ်ဆက်ပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။ဆိုလိုတာကတော့ NUG အစိုးရမဖွဲ့နိုင်ခင်ကလေးကမင်းတပ်ကောင်ဆောင်များနဲ့ချိတ်ဆက်ပြီးတော့ဆောင်ရွက်ခဲ့တာပါ။အဲ့ဒီမင်တပ်မှာ CDM လုပ်ကြတဲ့အခါတရားရဂိုင်းတော့အောင်မြင်အောင်လုပ်နိုင်ခဲ့ကြတဲ့ခေါင်းဆောင်တွေပါအခုနောက်ပိုင်းမှာတော့တပိတ်တွေကနေပြည်သူ့အုပ်ချုပ်ရေးအဖွဲ့ဖြစ်လာတယ်အဲ့ဒီကနေပြီးတော့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဖြစ်လာတဲ့အထိပေါ့မေလရဲ့ပထမအပတ်ထဲမှာပဲသူတို့အတွက်စေတပ်ဖွဲ့တွေဆရာဝန်တွေလိုအပ်တယ်လို့သိရတဲ့အတွက်ကြောင့် CDM ဆရာဝန်တွေအချိန်မီဆေလွတ်နိုင်ခဲ့ပါတယ်လို့၎င်းကပြောကြားလိုက်တာပါထို့အပြင်NUG အစိုးရဖြစ်လာတဲ့အခါမှာလဲအရေးပေါ်အစည်းအဝေးတွေလုပ်ပြီးတော့မင်းတပ်အတွက်အကူအညီပေးရေးအကာအကွယ်ပေးနိုင်ရေးအတွက်ဆောင်ရွက်ခဲ့တာဖြစ်ပြီးဒုဝန်ကြီးနှစ်ဦးနဲ့ပြည်ရင်းပြည်ပကစီရေးကျွမ်းကျင်သူတွေနဲ့လဲချိတ်ဆက်ပေးနိုင်ခဲ့ကြောင်းစားနပ်ရိက္ခာကိစ္စတွေမှာလဲဒေသခံလွှတ်တော်ကိုယ်စားလှယ်တွေနဲ့မင်းတပ်ကောင်ဆောင်တွေဟာယာယီတဲတွေစားရည်ရိက္ခာတွေပြက်လက်မှုမဖြစ်ရအောင်အစိုးကြီးကတည်းကကြိုတင်စီစဉ်ထားနိုင်ခဲ့ပါတယ်လို့၎င်းကပြောကြားလိုက်ပါတယ်ဆက်လက်ပြီးလူကယ်ပြန်ဝင်ကြီးဌာနနဲ့ပူးပေါင်းပြီးစားရည်ရိက္ခာအသုံးဆောင်များကိုကူညီဆောင်ရွက်နေကြောင်းနှင့်နောက်ဆုံးတိုက်ပွဲများတွင်ဒဏ်ရာရရှိသူများကိုကုသရေးအတွက်ဆေးဝါးနှင့်ဆရာဝန်များကိုအမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကပေးပို့ထားပြီးဖြစ်သလိုလက်ရှိတွင်လည်းဆေးဝါးကုသမှုများကိုဆောင်ရွက်ပေးနေကြောင်းအထူးကုများဖြင့်ဆေးဝါးကုသမှုရယူရန်လိုအပ်နေသူများကိုလည်းအထူးကုဆရာဝန်ကြီးများကအွန်လိုင်းမှတဆင့်လူနာ၏အခြေအနေကိုကြည့်ရှုပြီးမြေပြင်မှဆရာဝန်များနှင့်တိုင်းမင်ကားကုသပေးနေကြောင်းထို့အတွက်မင်းတပ်တီအရှုံးမဟုတ်အောင်မြင်စွာဆုတ်ခွာမှုသာဖြစ်တယ်လို့ဆိုပါတယ်ပြောချင်တာကတော့မင်းတပ်တီအရှုံးမဟုတ်ပါဘူးသူတို့စနစ်တကျနဲ့အောင်မြင်စွာဆုတ်ခွာနိုင်ခဲ့တယ်ပြည်သူလူထုရဲ့အကျိုးစီးပွားကိုငှဲ့ပြီးတော့အထီးခိုင်နေရအောင်လို့ဆုတ်ခဲ့တာပါအခုလုံခြုံရာကိုရောက်ရှိပြီးလုံခြုံရာကနေပြန်လည်အားမွေးပြီးတော့ဒီတော်လန်ရေးကိုပြန်လည်ဆောင်ရွက်ကြမှာပါလို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ဤတောင်ဝင်ရှိသူတဦးကပြောကြားခဲ့ပါတယ်မြန်မာမျိုးမှာစစ်ကောင်စီကကျူးလွန်နေတဲ့အကြမ်းဖက်မှုတွေချချင်းရပ်တန့်ဖို့နဲ့ကလင်းငယ်ရဲ့ဘေးကင်းလုံခြုံမှုကိုအာမခံဖို့ကုလသမဂ္ဂ UNICEF အဖွဲ့ကြီးကတောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးသွားပါမယ်ချင်းပြည်နယ်မင်းတပ်မျိုးရင်ဖြစ်ပွားလျက်ရှိသည့်အကြမ်းဖက်မှုများကိုချက်ချင်းရပ်ဆိုင်ပါရန်နှင့်ဒေသတွင်းကျန်ရှိနေသူများအားလုံးအထူးသဖြင့်ကလေးငယ်များနှင့်လူငယ်များအတွက်ဆေးဝါးထောက်ပံ့မှုများနှင့်အရေးကြီးသည့်လူသားချင်းစာနာထောက်ထားမှုဆိုင်ရာပံ့ပိုးမှုများရရှိအောင်ဆောင်ရွက်ပေးနိုင်ဖို့ UNICEF အဖွဲ့ကြီးကဒီကနေ့မှတောင်းဆိုလိုက်ပါတယ်။မြည်သို့သောအခြေအနေမျိုးတွင်မဆိုကလေးငယ်များ၏ဘေးကင်းလုံခြုံရေးကိုချွင်းချက်မရှိအာမခံပေးရမည်ဖြစ်ကကလေးများ၏အကာအကွယ်ရပိုင်ခွင့်ကိုထိန်းသိမ်းပြီးအပြည့်ပြည့်ဆိုင်ရာလူသားချင်းစာနာထောက်ထားမှုဥပဒေကိုလိုက်နာရမည်ဖြစ်တယ်လို့လည်းတောင်းဆိုချက်မှာဖော်ပြထားပါတယ်အခုနောက်ဆုံးအနေနဲ့ပုံရဟန်းမင်းကြီး Francis ကမြန်မာပြည်သူတွေအတွက်ဆုမွန်တောင်းပြီးအပေးစကားပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာပြည်သူတွေအနေနဲ့မကောင်းမှုတွေနဲ့ရင်ဆိုင်နေရတဲ့အချိန်မှာစိတ်ပြတ်အားငယ်တာအချင်းချင်းသွေးကွဲတာတွေမဖြစ်ကြဘူးပုံရဟန်းမင်းကြီး Francis ကမြန်မာနိုင်ငံအတွက်အထူးပြုလုပ်ပေးတဲ့ဆုတောင်းပွဲမှာဒီကနေ့မိန့်ကြားလိုက်ပါတယ်မြန်မာနိုင်ငံငြိမ်းချမ်းရေးနဲ့ပြန်လည်ရင်ကြားစေရေးအတွက်ရောမရောက်မြန်မာမိသားစုတွေနဲ့အတူပုံရဟန်းမင်းကြီး Francis ဟာဒီနေ့ Vatican နံတော်မှာအထူးဆုတောင်းဝတ်ပြုပူဇော်ပွဲကျင်းပခဲ့ပြီးအခုလိုတိုက်တွန်းလိုက်တာလို့ Writer တင်းမှာဖော်ပြပါတယ်ဒီနေ့အချိန်မှာသ
Then no chimney nor em yamanang and ha, zampa muri, bribakari, pine tote muri ne in sine yamare. A kute ma, to no do a load thin zonga, pata de yabo yonti mushi bu pipari. To no do goranga, edilo yonti mumashita robusoye, topa gumamiani net duri etue, sepia ang is ya gound it, than tiarega, jomatwa nine at chini go yaldonai mare lo, bohemindiga, suvari. Korean Bada Winnie, a tomb near Tari, Jesu Crito, Gong and Bongo Joro Mure, Nipueroni Pite Meniga, Mila Sachao yet the Ningrini Ma, Bogihemiji Francisca, Yamanangene, Italy Machini Tari, Yamamitasu at Thai Wango, Ninjae at Tusu down Bigera Pipari, Yamanangema, February Latte Yeniga, Sitaka Anna thing like Debo, Bogihemijiga at Saint Jane Pitin Shotake Vari. မြမပြည်သူတွေအနေနဲ့မိစ္ဆာဝါဒီတွေကအနိုင်ရနေပြီးတောကဖီစီးတဲ့အမောင်းညတွေကိုဖျက်တမ်းနေရပေမယ့်ရုံချီမှုနဲ့မျောလင့်ချက်တွေပြတ်သုံးမသွားဖို့အရေးကြီးကြောင်းလဲပုတ်ရဟန်းမင်းကြီးကထည့်သွင်းမိန့်ကြားခဲ့ပါတယ်။တချိန်ထဲမှာပဲမြမပြည်သူပြည်သားတွေအနေနဲ့အမုန်းတရားနဲ့လက်စားချီလိုစိတ်တွေမထားကြဘူး။ကိုယ့်ရဲ့စံတန်ဘိုးတွေကိုစည်မပြစ်ကြဖို့အတွက်ပြင်စီလုံးညီညွတ်မှုဟာအရေးပါကြောင်
ဒီပခရီနဲ့သွေးကွဲမှုတွေအလိုလိုဖြစ်လာကြသမြဲလို့လဲပုံရဟန်းမင်းကြီးကမြန်မာနိုင်ငံအတွက်သူ့ရဲ့အထူးဆုတောင်းပွဲမှာထည့်သွင်းမိန့်ကြားခဲ့ပါတယ်။ ဗုဒ္ဓဘာသာဝင်အများစုနေထိုင်တဲ့မြန်မာနိုင်ငံမှာရိုမန်ကက်သလစ်ဘာသာဝင်အကြီးအကျယ်၈သိန်းလောက်ရှိတယ်လို့သိရပါတယ်။ဒီလိုမြန်မာပြည်သူတွေအတွက်ပုံရဟန်းမင်းကြီးကအထူးတလဲဆုတောင်းပေးတဲ့အတွက်အလွန်အမင်းပင်တိဖြစ်ရပါကြောင်းကက်သလစ်ဂိုင်းချုပ်ကာဒီနယ်ချားလ်စ်မောင်ဘိုကသူ့ရဲ့ မြန်မာပြည်သူတွေအပေါ်အကျန်းဖက်စစ်ကောင်စီရဲ့ဖိနှိပ်ညှဉ်းဆဲတပ်ဖြတ်မှုတွေကျူးလွန်နေတဲ့အပေါ်မျက်ကွေပြူနေတဲ့နိုင်ငံတွေကိုစီးရင်လုံနေတယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်တောမ်အန်ဒရူးစ်ကတွေ့ရထွက်တဲ့အကောင့်မှာရေးသားခဲ့ပါတယ်။မြန်မာလူတို့အပေါ်စစ်အစိုးရကမရက်မနာတိုက်ခိုက်နေတာတွေကိုကဘာကဘာလုပ်ပေးလို့ရနိုင်မလဲ။ ဒါကိုရတ်တက်ဖြစ်ဖို့အခြေအနေကဘယ်လိုရှိမလဲ။အကျန်းဖက်စစ်ကောင်စီကိုလက်နက်ထောက်ပံ့နေတဲ့နိုင်ငံတွေလက်နက်ထောက်ပံ့မှုပိတ်ပင်ရေးဆောင်ရွက်နေတဲ့နိုင်ငံတွေနဲ့မြန်မာပြည်ရေးညက်ွယ်ပြူထားတဲ့နိုင်ငံတွေကိုကျွန်တော်စီးရင်ပြုစုနေပါတယ်။စောင့်မျှော်ကြပါလို့တောမ်အန်ဒရူးစ်ကရေးသားခဲ့တာဖြစ်ပါတယ်။ အခုဆက်လက်ပြီးအကျန်းဖက်စစ်အုပ်စုကသတင်းမီဒီယာတွေအပေါ်ဖိနှိပ်ဖန်ဆီးမှုတွေပြုလုပ်နေတာကြောင့်ပြည်သူလူထုရဲ့သတင်းအချက်အလက်သိပိုင်ခွင့် တရင်မီဒီယာတွေအပေါ်ဖိနှိပ်ချုပ်ချယ်မှုတွေတရင်နောက်အက်ဒီတာတွေကိုဖမ်းဆီးတောင်းချမှုတွေကိုစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိနေစဉ်မြေပြင်မှာဖြစ်ပေါ်နေတဲ့နေ့စဉ်သတင်းအချက်အလက်တွေကိုပြည်သူလူထုသိရှိနိုင်ဖို့အတွက်တော်လန်ရေးသတင်းစာဆောင်တွေနေ့စဉ်ထုတ်စာစဉ်နဲ့အပတ်စဉ်ထုတ်အွန်လိုင်းချန်နယ်တွေပေါ်ထွက်လျက်ရှိနေခဲ့ပါတယ်။အဲ့ဒီတော်လန်ရေးစာစဉ်တွေကိုတ
ဒီစာဆောင်တွေကိုအင်တာနက်မြရနိုင်တဲ့ပြည်သူတွေကိုနှီးမျိုးစုံနဲ့ပြန်လည်မျှဝေပေးပြီးတော်လိုင်းရေးမှာပါဝင်ပေးဖို့မြစ်တာရဲ့ခံတာကိုတွေ့ရပါတယ်။တော်လိုင်းရေးစာစဉ်များအမည်အရတယ်လီဂရမ်ချန်နယ်ကစူးစိပေးထားတဲ့စာဆောင်တွေကတော့ဂျာတာပရင်းနေတိုင်းထုတ်ဝေတဲ့မိုလိုတော့စာစဉ်မွန်လူငယ်များထုတ်ဝေတဲ့လကွန်းအင်စာစဉ် တက္ကသကျောင်းသားဟောင်းများအင်အားစုနဲ့တက္ကသများရန်ကုန်တို့ပူးပေါင်းထုတ်ဝေတဲ့စီတို့စာစဉ်နေစဉ်ထုတ်ဝေနေတဲ့ရီဗော့လ့ရီဇော့ဗ်အန်ရီပို့တ်စာဆောင်ကချင်ပြည်နယ်မြစ်ကြီးနားမြို့မှာတက္ကသိုလ်ကျောင်းသားတမကများလူငယ်များဂျန်နရေးရှင်းစီများမှပူးပေါင်းထုတ်ဝေတဲ့ KSCM စာစဉ်အမတနှင်းစီစာပေမှထုတ်ဝေတဲ့အမတနှွေဦးစာစဉ်တို့ဖြစ်ကြောင်းသိရှိရပါတယ်။
American Nangan, Florida Pine Martin Bani, Tausako de Miao, Miss Universe, Mesa Jawala Pianwezima, Chin Yu Yawasone, we are Shintangere, Nimanang goes up you lame, Tuza Winwe, Nangan goes up you gowns on Wissonsu, Best National Costume Su Yashigere de Dingo, Tinsapi Mapipari. American Pianzu Martin Bani, Mesa Jawala Lame Pianwema, Nima Lame Tuza Winwinga, Chin Yu to me Wissone, we are Shintangere. Nangan goes up you gowns on whistle sugo, ya tawari. Lame to Zawinwe, ha? Kabanamate, Miss Universe may such our lap yang wedi ye. Top 21 say yema, bawin yuze kangayare. But tamazo, yema lame to ule, pipari. To Zawinwe, ha? Nangan goes up you whistle atwe. The tower song go yute tara pipime. Whistle nu tetare kisao e, tami mi ao kera tang. Tim yo the mi whistle ne bawin ship yangayrawa. Tim yo the mi whistle ne pianwe winni tima. ตุซาวินลွင်ဟာမြန်မာပြည်အတွက်စွတ်တောင်းပေးဖို့ရည်သားထားတဲ့စာတမ်းကိုင်ဆောင်ပြီးလက်ရှိမြန်မာပြည်သူတွေရဲ့စစ်အာဏာရှင်စနစ်ကြီးနှွေဦးတော်လန်ကြီးလှောက်ရှားမှုကိုကပ္ပကပုံမူသိရှိလာအောင်လုံဆောင်မှုပြုခဲ့ပါတယ်။တุซาวินလွင်ဟာအနိုင်ရချင်းဝတ်စုံကိုဝတ်ဆင်ခွင့်ရအောင်ကုညီပေးခဲ့ကြတဲ့အမေရိကန်ရောက်ချင်းလူမျိုးတွေနဲ့အတ္လန်တန်နဲ့ဂျော်ဂျီယာကချင်းတောင်နဲ့အဖွဲ့ကိုက
CRPH, NUG Romadi, BDF Sido. CRPH ne NUG Sura, Digala Rima, Tamaro Bidu Ridare, Imadan Yini Nire, Atoga acronym Salon Liriba. Anna Shingo Sentine, Sanapia Borima, Gibo Fighter Rie Waldrima, the Demidia Boma, Mapama Piname Liri, Picene. A coup, BDF Sure, Atoga Namele to coup, Pidu Jare, Shalabia Mavi. People's Defense Force Pippi, Atoga Coyeno, BDF Bo. Pirazu Ladokoza Pu Comedy, CRPH Ne, Amyota Nino Yi Soya and Yujido Garo, Throta Sayata Winrigo, Chuchu Zazane, Madman, Tansal Nijare, The Sinjin Duanijara, Kiro Atoyaupi, Ana Yurila Alma. Nizin, Seto Kariel Niade, Samaru Pidu Rigaro, Sate, Take the Women's Ave, Tita Boo, Lilim Yemye, Kissing Ede, Tabimele, the Choke Sariha, Dilu Tini Muma, Nizin Tapia Luyara Rim Hotata, CRPH Sanguan Nidamia, Pidu Riga, Agom Digayabu, Taza, Amalu Amea Pikayara Rile, Shide, Tapi, Nippon Kunase Niba, Amitre Lagere Kesaya Dripo, He nice when we yara regale, Maluekunangebe. That's why I am poesi at the thine. A same mamias are dressed on be, Jonesy Muri di Sauya Ayetown. Ten the lamamian nine am you, Jansa the yare. To get ole, February lang ayanima. Shriek out can Piranzu Lotto, Gozale, Donyato de Yalpi, Piranzu Lotto, Gozale, Sanga une, a cat a ketaga, satin poesi like day. Piranzu Lotto goes up you comedy, CRPH ha. Key at all Pakerelo, Sua Mama. Satin Puezi Zinga, Amyota Democracy Pueto NLDga, Anaya Luto Guzlerine, Pe, Puezi Nangabe, Nak Naya Eta, February La, Sayani Maro, Nau Te, Kiapi Nene, Shambi Nega, Diana Guzlena U, Tama Bawela Nayal, Sanya Nangabe, Tiny Loyene, Pe, Dla Niba Eta, Much La Niani Ma, Kita Pianzu Winzi Le U, Cat at Down with Baby. ที่ที่ยาวๆส่งยาลานังเกราจุยาวาเร่นังเงินเอาใจมิงคันเน่ตมราโรเยกูซาทุติยาตมรามาเวนไคตังกุเล่จิมยาวนังเกราจุยาเร่นังเงินตะการเน่เชสเซส่งยาในบุเล่ดร.ซาซานเน่อุทิลิอังดูกูแค่จังเวนเปเกบีแต่เมจิอุจอมุทงปาวินลาเร่คามาโร่นังเงินตะการสามยานามาปูอากังบีมีมานังเงินซีนิโกกบากาปุติอังส่วนส่งนังเกจาร์เร่ ပြည်သူများစုကလည်းဒေါ်လာကြီးကာလနိုင်ငံကြီးဥဆောင်မှုအခန်းကဏ္ဍအတွက် CRPH အပေါ်မျှော်လင့်ချက်ကြီးမားခဲ့ကြသလို CRPH ကလည်းသူလုံးလို့ရတဲ့လုံနိုင်သမျှပေါင်းထဲကနေတစ်ခုပြီးတစ်ခုအကောင့်ထဲပေါ်ရင်အလုံးစုံကြီးနဲ့လောက်ဆရာမဟုတ်ပေမဲ့အတိုင်းတာတော်တော်များများအထိပြည်သူတွေရဲ့ထောက်ခံမှုကိုရယူနိုင်ခဲ့ပါတယ်
မတ်လ၃၁ရက်နေ့မှာဆိုရင်တနိုင်ငံလုံးမျောလင့်ဆောင်စားနေခဲ့တယ်၂၀၁၀ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံဥပဒေကိုဖျက်ဆီးခြင်းကိစ္စကိုဆောင်ရွက်နိုင်ခဲ့ပြီးတိုင်းရင်းသားစုဖွဲ့ရီရပ်ဖက်အဖွဲ့စည်းရီနဲ့အတူရေးဆွဲခဲ့တယ်ဖက်ဒရယ်ဒီမိုကရေစီပြည်ညင်ကိုချိန်ညာနိုင်ခဲ့တာကလည်း CRPH ရဲ့အမြူတညညရေးအစိုးရအန်ယူဂျီဟာဒုတိယသမ္မတကြီးပြည်ထောင်စုဝန်ကြီးချုပ်တို့ဦးဆောင်ပြီးဝန်ကြီးဌာနဆက်သုံးခုနဲ့အတူအခက်အခဲတွေကြားကနေပဲဆောင်ရွက်တင်တာမှန်သမျှအားကျိုးမှန်တဲ့ဆောင်ရွက်နေကြတာတွေ့ရပါတယ်အခုဆိုရင်ပြည်သူတွေမျှော်လင့်နေတဲ့ပြည်သူ့ကာကွယ်ရေးတမတော် PDF ကို NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကမေလ9ရက်နေ့မှာစတင်ဖွဲ့စည်းနိုင်ခဲ့ပြီးဖြစ်ပါတယ်။အရက်ပေါင်းတရာနီးပါးတပိတ်မျိုးစုံဆင်နွှဲရင်းအသက်တွေဆုံရင်းအဖမ်းဆီးခံရင်းမိသားစုတွေနဲ့ခွဲခွာပြေးလွှာပုံဆောင်ကြရင်စိတ်ပင်ပန်းလူပင်ပန်းဖြစ်နေကြတဲ့ပြည်သူတွေအတွက်တော့ PDF ဟာမျှော်လင့်ချက်တစ်ခုလည်းဖြစ်ပါတယ်။ PDF ဟာပြည်သူကိုကာကွယ်ပေးမယ့်ပြည်သူ့ကာကွယ်ရေးတမတော်ဖြစ်ပါတယ်ရှင်။ PDF ရဲ့တနိဋ္ဌန်ဒုတိယအချက်ကပြည်သူ့ရဲ့ရင်ကိုထိမှန်စေတဲ့ငါတို့သည်ဖက်ဒရယ်ဒီမိုကရေစီတိုက်ပွဲအတွင်းစာဆုံးခဲ့ရသောသူရဲကောင်းများကိုတစ္ဆာစောင့်တည်ပါမည်တဲ့။ရပ်ပေါင်းတရာအတွင်စာဆုံးသွားတဲ့သူရဲကောင်း၈၀၀အုပ်အတွင်မမေ့မလျော့ထည့်ထားတဲ့အချက်ပါပဲ။စာဆုံးသူရဲကောင်းတွေကိုတစ္ဆာစောင့်တည်တဲ့ဆိုတာသူတို့မပြီးဆုံးခဲ့တဲ့မတရားမှုကိုတော်လှန်နေတဲ့တော်လှန်ရေးကြီး
PDF ရဲ့လုပ်ငန်းစဉ်တွေဟာမြန်ဆန်မှုလိုပါတယ်။ချက်ပေါင်းတရာကျော်မလုပ်ရဲတာဘာမှမရှိတဲ့စစ်မိတ်စာတွေအောက်မှာကြည်သူတွေစိတ်ရောကိုယ်ပါပင်ပန်းစင်းရဲ့နေကြပြီမို့အစီအမံအခြေအဆက်ကောင်းကောင်းတွေနဲ့ကြည်သူတွေကိုအမြန်ဆုံးအကာအကွယ်ပေးနိုင်တဲ့ PDF ဖြစ်ဖို့အင်မတန်အရေးကြီးပါတယ်။လူမျိုးပေါင်းစုံပြည်သူလူထုတရက်လုံးအပေါ်စစ်ကောင်စီ၏အကြံဖက်မှုများအဆုံးသတ်နိုင်ရေး အာရုံတစ်ခုတည်းကင်မရာတွေရှိဘိုက်ဖုန်းအင်ဂျီလန်ပြလိုက်တာအဲ့ဒီမိမ့်မြွေရဲ့ဘိုက်ကားမဟုတ်ဘူးအနာဂတ်ကြီးပြနေ့စဉ်လာစဉ်အနာဂတ်ကြီးမဖြစ်စည်းနဲ့အညွတ်မချိုးနဲ့ပြောလိုက်တာအိုင်ပြေကောင်းလို့တရုတ်ဆောင်တွေကမဟုတ်ဘူးပလက်ဖောင်းပေါ်လက်အုပ်ချီရင်စီးကြတာနဲ့မျက်ရည်တွေကစာနာဖို့ စင်ကျင်ဖို့နိုင်ရန်ကိုမှုစင်းတဲ့လက်ဆော့နေတာမဟုတ်ဘူးငယ်သူအိမ်မက်အပြက်မခံပကြီးမှာလွတ်လပ်ချင်းရဲ့ဒရန်တွေထမြည်နေတာဥခွက်ပကံတွေကိုထုရိုက်နေတာမဟုတ်ဘူးကျင့်ဝတ်မဲ့မကောင်းဆိုးရွားတွေကိုမောင်းထုတ်နေတာဗန်ဖယ်ရီကားကသူ့ရှိလမ်းပေါ်ပြင်းခင်းချလိုက်တဲ့နှလုံးသားတွေရှိကြွိကနေပရိတ်အုပ်လိုက်တော့ အနေကျိခံမှုရွေးထားတဲ့လူသားစင်စစ်ဧကံဖြစ်တယ်ကိုတွေ့ရတယ်။မိပွိုင်မှာစက်တီလုံးနဲ့ကားတွေရှိရင်ကျက်လာလို့တုံတုံရက်ရက်ရတဲ့လူသားတွေ။ဟိုကဘာကြီးရဲ့လေထဲဝဲပြန့်နေတဲ့ဓာတ်ပုံတွေကြည့်လိုက်ပါ။ယုံကြည်ရာပိုစတာပူစီနဲ့လမ်းကူးလာတဲ့လူအုံစုံတွေလည်းပါတယ်။ တံပုံးတီးရင်ငုံမဲ့မဲ့အတော်ကြီးလဲပါမယ်။ဝီချဲဘော်ကအန်ကျိနေတဲ့ဖခင်ကိုဖရားရှင်တစ္ဆာဆိုနေတဲ့မိခင်ကိုနဲ့အင်ဂျင်နီယာမှလည်းသူ့တံပိုးနဲ့အထယ်ရုပ်သမားလေးနဲ့သူ့တံပိုးနဲ့စတီယာရင်ကန်တော်လက်ပြီးမြေပြူကန်တော်လက်ပြီးခေတ်လမ်းနိုင်ငံမှာကာတွန်းတပွဲကြပြားကြောင်း
ปีเดียวเช่นเสียทุกอันเนี่ยกี่บุฟายดามยาอาลูสักคำมองมามาดีแล้วมามาคุณรู้จังรู้กันยังทราบอยู่ชอบใครตายยี่เปียนโคลุพยายามที่เช่าเช่าเช่ปีเช่นมาอาลูดูชีเต็ดดูเลยสามีมาอโมดีตะลักกันด้วยรับอาลูจอดอะไรเพียรีเดลีกัสสะ งารุอาลุตะคู่เจียนสีกาเนี่ยงารุอาลุตะคู่เดชิดตัวเลยค่ะงารุหาในเมียงูช่วยน้องดูเองมาหกโกดายปั้นเวียนได้ในนี้ทุกชิดโกดายกระสุนใส่ยิงหนึ่งค่ะ So fast.
nagat atoya gwal alo twa generation le nyin nyot ya atore ana shin go kya my future no Fight for democracy. The people of Burma are making their voices heard, and the world is watching.